အားလုံးမင်္ဂလာပါခင်ဗျာမြန်မာကွစတိုရီ channel ကနေပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော် channel ကနေအခုတင်ဆက်ပေးခြင်းတဲ့ဇလန်းလေးကတော့အောင်မြတ်တာနှင့်ငါးလောင်းပြိုင်တည်ဆုံးမှုဆိုတဲ့ဇလန်းလေးပဲဖြစ်ပါရယ်ခင်ဗျာဒီဇလန်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါစေခင်ဗျာမြို့ပြင်ကဘာဘူးတိုင်မှာလူသတ်မှုဖြစ်တယ်တဲ့ပဲပြုတ်တောင်းကိုခေါင်းပေါ်မှာချခင်လှမ်းပြုတ်လိုက်တဲ့ဒေါ်မန်နီရဲ့စကားကြောင့်လည်းလက်ဖက်ဆိုင်မှာထိုင်နေတဲ့သူအားလုံးလည်းလှုပ်လှုပ်ရှားရှားဖြစ်ကုန်တာပေါ့အဒေါ်မန်နီခင်ဗျာသတင်းကသိကြလို့လားသေးကြတာပေါ့အေးရက်ွက်လူကြီးတွေရောရဲတွေရောအိမ်ထဲမှာအများကြီးပဲငါ့အိုတောင်မှမဆိုင်သူမကတ်နဲ့ဆိုပြီးမောင်းထုတ်လို့အဝေးရပဲကြိတ်ခဲ့ရတယ်ဒေါ်မန်နီရဲ့စကားကြောင့်လည်းလက်ဖက်ရည်တောင်းနေတဲ့လူတွေအကုန်နှီးပါမြို့ပြင်ကဘာဘူးတိုက်ရှိရာဘက်ကိုထွက်သွားခဲ့ကြတာပေါ့ဘာဘူးတိုက်ဆိုတာကလည်းရှေးရခင်ကဘာဘူးကလားတယောက်ပိုင်နဲ့တိုက်ဖြစ်တယ်လွတ်လပ်ရေးရပြီးနောက်မှာတော့တိုက်ကိုရောင်းချပြီးတော့အိမ်ကြီးရောင်ပြန်သွားခဲ့တာလေဒီလိုနဲ့တယောက်ပြီးတယောက်တိုက်ကိုပိုင်ဆိုင်ခဲ့ကြပေမဲ့မြို့တွေကလူတွေကတော့အဲ့ဒီတိုက်ကိုဘာဘူးတိုက်လို့သာခေါ်ဆိုခဲ့ကြတယ်ဘာဘူးတိုက်မှာအခုနေတဲ့သူတွေကပြင်ပအလူတွေနဲ့တိတ်ပြီးတော့အယောဝင်တာမတွေ့မိဘူးနော်လမ်းလျှောက်နေပြောလိုက်တဲ့စိန်မြင့်စကားကြောင့်လေဘေးကပါလာတဲ့သူတွေတွေကတယောက်ကလေအာသူတို့ကအထက်ဘက်ကနေပြောင်းလာတယ်လို့သိရတယ်အဲမြို့အတွက်တာရေးနာရေးကောက်ဖို့တောင်းရင်တောင်မှတကားဖွင့်ပေးတာမဟုတ်ဘူးတော်တော်ကိုလူမှုရေးခေါင်းပါတဲ့သူတွေပါကွာအော်တခါတလေသူတို့အိမ်ရှိရဖျက်သွားရင်လေကလေးတယောက်နဲ့အိမ်ပေါ်မှာလေးတယောက်ဆော့နေတာတွေ့တယ်သူတို့ကသေးတဲ့ထဲပါသွားကြကြီးလားမသိဘူးနော်စိန်မင်းတို့ကလည်းစကားတပည့်ပြောနဲ့လမ်းလျှောက်လာရင်လူတွေအုံခဲနေတဲ့ဘာဘူးတိုက်ရှိကိုလည်းရောက်ခဲ့တာပေါ့အကိုတောင်းနေအထဲကလူတွေဘလို့ဖြစ်သွားကြလဲဗျစိန်မင်းစကားကြောင့်လည်းကြိုရောက်နေတဲ့ကိုတောင်းနေရလေစိတ်မကောင်းတဲ့မျက်နှာထားနဲ့တအိမ်လုံးအစိတ်တောက်ပြီးတော့တက်တည်သွားကြတာလို့ပြောတယ်ကွာဟင်ဟိုဒါဆိုဟိုကလေးလေးရောတည်သွားတာလားဟုတ်တယ်ကွာဘာမှနားမလဲတဲ့ကလေးကဘာကြောင့်လှုပ်ရကြရလဲမသိပါဘူးကိုတောင်းနေရလည်းတပြင်းတစ်ချက်ချပြီးတော့အိမ်ထဲကနေဝိဖြူအုပ်ပြီးလူနာကားပေါ်ဆွဲတင်နေတဲ့အလောင်းတွေကိုငေးကြည့်နေမိတာပေါ့။ညောင်မင်းရဲ့လက်ဖက်ဆိုင်ထဲမှာလည်းအရင်အထက်လူပုံများနေပြီးတော့လူတိုင်းနှီးပါးကလည်းတက်တည်သွားကြတယ်ဘာဘူးတိုက်ကလူတွေအကြောင်းကိုသာပြောနေခဲ့ကြတယ်။အတားတီးရင်းနေချမ်းတအုပ်လောက်ချပေးပါဦး။လက်ဖက်ရည်တစ်ခွက်မှာတောက်ပြီးတော့ရင်းနေချမ်းသုံးအုပ်လောက်ထိုင်တောက်နေတဲ့စိန်မင်းတို့လူစုကိုဇပွဲထိုးကောင်လေးကလည်းမကြည့်သလိုကြည့်။ငွေတထောင်ထောင်ထားနေတဲ့ရင်းနေခရတစ်လုံးကိုလည်းလာချပေးတာပေါ့။ကိုတောင်းနေဘာဘူးတိုက်ကတည်တဲ့လူတွေအကြောင်းသိပြီလား။ဘာကြောင့်လဲလို့ပါအဲ့ဒီအိမ်မှာနေတဲ့သူတွေကဖားကန့်ဘက်ကနေကြောက်အောင်ပြီးတော့ဒီမှာလာနေရလို့သတင်းကြားတယ်။ဟောအေးလေအဲ့ဒါတော့ငါလည်းသိတာပဲ။နေစမ်းပါဦးဗျာကြုတ်ပြောတာမဆုံးသေးပါဘူး။အဲသူတို့ဘာဘူးတိုက်ကိုပြောင်းလာပြီးနောက်ပိုင်းအိမ်ကိုတော့ပိတ်ပြီးတော့ဘဲမှမသွားတော့ဘူးသတိထားမိလား။အေးနော်မင်းပြောမှပဲသတိထားမိတယ်ကွာဆက်ပြောပါဦး။သူတို့အိမ်မှာအဝိရှော်မီးဘူးတိုက်လှုပ်ပေးနေတဲ့ဒေါ်ရှာဘီပြောတာကတော့သူတို့ကဒီအရက်မှာလူမသိသူမသိလာနေရတဲ့အကြောင်းတစ်ခုခုရှိမယ်လို့ပြောတယ်။โอ้มีပြောတာเนี่ยသူတို့တတ်တည်တာเนี่ยဘာဆိုင်လို့လဲกว่าကိုတော့နေစဉ်းစားကြည့်လीဗျာသူတို့တည်တော့ရဲတွေอ่ะငွေတွေရောလက်ဝတ်လက်စားတွေရောစည်ရင်းနဲ့တင်းသွားကြတာမြင်နေမလားဒါတော့ငွေကြီးဥစ္စာပေါ်တဲ့သူတွေอ่ะဘာကြောက်မို့လို့ကိုကိုကိုတတ်တည်ရတာလေအဲ့ဒါတခုခုထူးဆန်းနေရမထင်ဘူးလားဗျာမင်းပြောတာသူတို့อ่ะကိုကိုကိုတတ်တည်တာမဟုတ်ဖ ೇನೆ တခြားသူอ่ะအစိတ်ခက်တတ်သွားတာလားဩကျွန်တော်ကတော့အဲ့လိုထင်နေလीဗျာဒါကလဲစိတ်ထင်နေပြောတာဆိုတော့မှန်ခြင်းမလဲမှန်ပါနော်ဒါပေမဲ့ကွာသူတို့အိမ်ထဲကိုအပြင်လူဝင်ထွက်မရှိဘူးလေအိမ်ထဲဝင်လာဆိုလို့ဒေါ်ရှာပြီးတယောက်ပဲရှိတာသူ့ကိုလည်းရဲတွေကစင်မေးပြီးလို့ပြန်တောင်လှုပ်ပေးလိုက်ပြီမလားဟောအဲ့ဒါကတော့ဟုတ်တယ်လေဗျာကျွန်တော်ကတော့ဒီသေးဆုံးမှုကိုတမက်ရိုးကြဖြစ်စဉ်လို့ကိုမထင်တာအဲ့ကောင်စိမ့်မြင့်မင်းဆောင်တော့ဝိထုတွေအများကြီးမဖက်ပြီးတော့လဲငါတို့အုံအောင်မစားစမ်းနဲ့ကွာအဲငါတို့ထက်အများကြီးအတွေ့အကြုံရှိတဲ့မှုကင်းရဲတွေတောင်မှကိုကိုကိုတတ်တည်မှုလို့ပြောနေတာကိုမင်းကဘာတွေအထွန်းတန်နေရလဲကိုတောင်းတင်ရဲ့စကားကိုလည်းစိန်မင်းကဘာမှပြန်မပြောဘဲနဲ့အေးဆက်ဆပြုတ်နေတဲ့ရင်းနှီးခွက်ကိုယူပြီးမော့တောက်လိုက်တယ်။ဘာဘူးတိုက်ဘက်ကနေပြီးတော့ဆော့စင်းငင်ဥလိုက်တယ်ခွေးဥတန်းကြောင့်လည်းအိပ်ရာထဲလူးလိမ့်နေတဲ့ကိုတင်ရင်တည်းငုတ်တုတ်ထထိုင်လိုက်ပါတယ်။ဟာဒီခွေးတွေကတော်တော်တောင်းညံ့နေပါလားဟမ်တင်ကြီးအကြောင်းသိစေရမယ်။ကိုတင်ကြီးကလည်းလေကားရင်မှချိန်ထားတယ်လောက်စလုံးနဲ့လေးကွာကိုယူအိမ်ရှိဝေယနာကိုထွက်လာတဲ့အချိန်ဟင်ဘာဘူးတိုက်ထဲမှာလူတယောက်ဘာလုပ်နေပါလဲကိုတင်ကြီးကလည်းလမ်းရောင်အောက်ကနေလမ်းလျှောက်နေတဲ့လူတစ်ယောက်ကိုကြည့်ပြီးတယောက်ထဲရေရွတ်နေမိတာပေါ့ကိုတင်ရှင်းမဝင်လာသေးဘူးလားအာမိမဒီလိုလာအောင်ကိုတင်ကြီးခေါ်တဲ့ကြောင့်လည်းမိမဖြစ်သူကဝေယံနာကိုထွက်လာတဲ့အချိန်ပေါ့ဘာဘူးတိုက်ကစင်ဝင်အောက်ကိုကြည့်စမ်းလူတစ်ယောက်လမ်းလျှောက်နေသလိုပဲအာကိုတင်ရှင်ကျမကိုမချောက်နဲ့တော့ဩငါချောက်เสียလားတကယ်ပြောနေတာဟောဟောပြောရင်နဲ့အဲ့ဒီလူအိမ်ထဲဝင်သွားပြီဟာဩဘေးမှလည်းကျမကြည့်နေတာမမြင်ပါဘူးအော်တလောက်လူတယောက်လုံးလမ်းချောက်နေတာမင်းမမြင်ဘူးလားကွာဟောတကယ်မမြင်ပါဘူးရှင်ကြုံမြင်တာကတော့ခြံရှိမှာဥနေတဲ့ခွေးတွေပဲရှိကိုတင်ကြီးကလည်းမိမဖြစ်သူစကားကြောင့်စိတ်ထဲမှာမတင်မကြဖြစ်ပြီးတော့လောက်စလုံးထည့်ထားတဲ့လေးကွာကိုလည်းအာကုန်ဆွဲခွေးဥကြားတွေပြစ်လိုက်တာပေါ့ငါမြင်လိုက်တာလူလားတရေလားကိုတင်ကြီးကလည်းတယောက်ထည့်တီးတို့ရွတ်ပြီးတော့အိမ်ထဲကိုပြန်ဝင်လာခဲ့လိုက်တယ်
ညာလေတပြိပြိနဲ့လာတာနဲ့အမျှပဝင်းကျင်တခွင်တော့လေတိတ်စိတ်ငြိမ့်တက်နေတာပေါ့စီချောက်ခန်းစာပြုနေတဲ့အိမ်တကားကနေထွက်လာတဲ့အတန်ကြောင့်ဘာဘူးတိုက်သေးကိုဝင်မလို့လုပ်နေတယ်လူနှစ်ယောက်ရဲ့ခြေလမ်းနေလေတိကနေရက်သွားတယ်ဟေးကောင်မောင်အေးအတန်ကြားလိုက်လားဩလေတိုက်လို့တကားဟာတဲ့အတန်မှာကွာမင်းကလည်းအကြီးလေးလာကြောက်နေသေးဟိုမကြောက်ပါဘူးကွာစိတ်ထဲနဲ့လေးနေတယ်လို့ဖြစ်လာလို့ကွာဟာ
ကို ကျွမ်း ကျင် စွာ ဖြုတ် တဲ့ အချိန် အိမ် ထဲ က နေ လမ်း လျှောက် သွား တဲ့ ခြေသံ တစ် စုံ ကို လည်း ကြား လိုက်ရတယ် ခြေသံ တော့ ကြား ရ ပြီ ကွာ ငါ ပြော ပါ တယ် ဒီ လူ တွေ အိမ် ကို ဆွဲ နေ ပါ မယ် လို့ ဒါ နဲ့ မင်း ရ တဲ့ တရင် က တေး ကြ လို့ လား တေး ကြ တာ ပေါ့ ကွာ ရေ စခန်း က ငါ လူ ပြော တဲ့ စကား အရ ဆို ရင် လက်ဝတ် လက် စား တချို့ နဲ့ ငွေ တချို့ ပဲ ပါ တာ တယ် ငါ သိ ထား ရ တရင် အရ ဆို ရင် အိမ် ထဲ က တဏှ ရ ရ မှာ လက်သီး စုပ် လောက် ရှိ တဲ့ ကြောက် စိမ့် တော့ ရှိ ကို ရှိ ရ မှာ လူ နှစ် ယောက် က လည်း အိမ် တကား ကို ဖွင့် ပြီး တာ နဲ့ အထဲ ကို ဝင် လာ တဲ့ အချိန် နှာခေါင်း ထဲ ကို လည်း ပိုး သက် ဆေး လို့ အနံ့ ပြင်း တဲ့ အရာ တစ်ခု တိုး ဝင် လာ ခဲ့ တာ ပေါ့ ဟာ လူ မနေ ရ 4 ရက် လောက် ပဲ ရှိ သေး တယ် တအိမ် လုံး လည်း ဖုန် နေ ပြီ ကွာ ညနေ တန်မီ ကို ခါး ကြား ထုတ် ပြီး တော့ ဖုန် နေ တက် နေ တဲ့ ဗီဒီယို ထိုး လိုက် တဲ့ အချိန် မှာ တော့ ဗီဒီယို တောင်း မှာ တော့ သွေး မရှိ တဲ့ မျက်နှာ နဲ့ ခက်ရွရွ လေး ယက် နေ တဲ့ ကလေး တစ်ယောက် ကို မြင် ရ အမောင်း ဟို မှာ ကွာ ဟို မှာ ငါ တွေ့ ပါ တယ် ကွာ သူ တို့ ပါ သာ နေ ပါ စီ ငါ တို့ လုံး ဆရာ ရှိ တာ ပဲ လို့ အတွေ့အကြုံ ရေ့ နေ ပြီ ဖြစ် တဲ့ မောင် အေး က လည်း သူ တို့ ကို ယက် ကြည့် နေ တဲ့ ကလေး ကို ဂယု မ ဆိုင် ပဲ ဗီဒီယို မှာ ခတ် ထား တဲ့ တော့ ကို ဖွင့် မို့ လုပ် နေ တဲ့ အချိန် ငါ မီး တို့ ဘာ လုပ် နေ တာ လဲ အဲ့ဒီလိုအတန်းလဲဗီဒီယိုပေါ်ကနေ၆ကပ်စွာထွက်လာတာပေါ့အဲ့ဒီအခါမှာမောင်အီးကလည်းစက်ခနဲဖြစ်အတန်းကြားတဲ့အပေါ်ဘက်ကိုဒမ်မီနဲ့ထိုးကြည့်လိုက်တော့ဗဇက်ထဲကနေအမြုပ်တွေတစီစီကျပြီးတော့အဖွားကြီးတယောက်မျက်လုံးကြီးပြူပြီးတော့စောင်းကြောင်ထိုင်ကြည့်နေတာကိုလည်းသွေးပြက်ဖွယ်မြင်ရတယ်ဟဲ့ကောင်စမ်းလိုက်ပရိတ်ရည်နဲ့ပတ်စမ်းကွာမောင်အီးစကားကြောင့်လည်းစမ်းနိုင်ခါးကြောင်မှထိုးလာတဲ့ပရိတ်ရည်ဘူးကိုထုတ်ဗီဒီယိုပေါ်ကိုဖြန့်ပတ်လိုက်တာပေါ့ပရိတ်ရည်ထီးသွားတဲ့စောင်းကြောင်ထိုင်တဲ့အဖွားကြီးကလည်းဖြတ်ခနဲပြောက်ပြီးတော့အိမ်ပေါ်တက်ကနေတောက်ခေါက်ကျင်းွားတန်ခြေဆောင်တန်တွေထွက်ပေါ်လာတယ်အာပါပါဗီဒီယိုထဲမှာဝေကောင်းစားလာရည်လေမနေမနှောပါလားမောင်အေးကလည်းဗီဒီယိုထဲမှွေနှောင်ရင်းနဲ့လိုချင်တဲ့ပစ္စည်းကိုအသေးအံရှာနေတာပေါ့ဟာဒီမှာမရှိဘူးကွာသူတို့ဘယ်မှာထားနိုင်သေးလဲစဉ်းစားကြည့်တယ်ဟိုသူတို့အိတ်ခမ်းထဲဝင်ရှာကြည့်အောင်ကွာငါဆိုလဲအဲ့ဒီလိုပစ္စည်းကိုကိုအိတ်တဲ့နားမှာပဲထားမှာဟာဒါဆိုအပေါ်ထက်တက်အောင်မှာပေါ့အေးဟိုဖွားကြီးကိုထက်တွေ့ရအောင်ပရိတ်ရည်နဲ့သာပတ်ကွာကြားလားအေးပါကွာအချိန်မရှိဘူးမြန်မြန်လုပ်ရအောင်မောင်အေးတို့ကလည်းအပေါ်ထက်ကိုတက်ဖို့လေကားရင်းစီကိုထွက်လာတဲ့အချိန်မှာတော့ဇဗင်ကိုမျက်နှာရှိချထားတဲ့မိမတယောက်နဲ့ဗဇက်ထဲကနေသွေးတွေယိုစီးနေတဲ့ယောက်ျားတယောက်လေကားတက်တွေပေါ်မှာမတ်တက်ရက်နေတာမြင်ရတယ်။စမ်းနိုင်ရလဲရှေ့ရမြင်နေရတဲ့သူတွေကိုပရိတ်ရည်နဲ့ပတ်ဖို့ဘူးကိုထုတ်လိုက်တဲ့အချိန်ဖြောင်းဆိုတဲ့တန်တဲ့တူတူပရိတ်ရည်ဘူးကိုရိုက်ချတာခံနိုင်ရတယ်လေ။လှည့်ကြည့်လိုက်တော့ဇဗင်နှစ်ခွဆီးထားပြီးမျက်လုံးတွေရဲရဲနေနေတဲ့ဆယ်ကျော်သက်ရွယ်ကောင်မလေးတယောက်။သူ့ပုံစံကလည်းစမ်းနိုင်ကိုစားမတက်ဝါမတက်ကြည့်နေတာ။မောင်အေးကလည်းပရိတ်ရည်ဘူးလွတ်ကြတယ်ဆိုတာနဲ့လေကားပေါ်ကိုမတက်တော့ပဲလက်မောင်းမှာခြီထားတဲ့အဆောင်ကျိုးကိုဆွဲဖြုတ်။မျက်တော့နေနဲ့စိုက်ကြည့်နေတဲ့မိန်းကလေးရှီကိုထိုးပြလိုက်တယ်။အဆောင်လက်ဖွဲ့ဆွမ်းကြောင်လဲမိန်းကလေးကလည်းမျက်နှာကိုလက်နဲ့ကွယ်ပြီးတော့အဲကလထိုင်ထားထားတဲ့ဘေးကအမောင်တူတွေကိုထွက်ပြေးသွားတာပေါ့။ဟာစမ်းနိုင်ငါဘေးမှာနေစမ်းကွာ။ဒီအင်းကကောင်တွေကအတော်ကိုအဆွဲကြီးတယ်ကွာ။မောင်အေးကလည်းအဆောင်ကိုကင်ပြီးဝေးရမ်းနေပေမဲ့လှေကားပေါ်မှာရက်နေတဲ့ယောက်ျားနဲ့မိန်းမကလည်းသူ့အနားကိုတဖြည်းဖြည်းတိုးလာတာပေါ့။ကလေးတယောက်ရဲ့ရည်တန်းကြောင်လဲနောက်ကိုလှည့်ကြည့်လိုက်တော့ဗီဒီယိုနားမှာတွေ့ခဲ့တဲ့ကလေးကသူတို့နဲ့3,000ကျော်အထိရောက်လာခဲ့တယ်။ငါတို့အိမ်ထဲကနေထွက်သွားစမ်း။ငါတို့အိမ်ထဲကနေထွက်သွား။သားတို့အိမ်ထဲကနေထွက်သွားသမီးအလုံးလုံးတဲ့အိမ်ကနေထွက်သွားအတန်တွေကလည်းဘေးပတ်လေကနေ6ကပ်စွာထွက်လာတာကြောင့်စမ်းနိုင်တယောက်ဘလို့မှဟမ်းမဆောင်ရဲတော့ပဲငဲတန်ပေါင်းអော်ပြီးတော့ပြေးတာပေါ့ဟာဟေးကောအဖေကိုထွက်ပြေးရလဲကွာလက်ခွေးတွေမှာပဲမောင်အေးကလည်းစမ်းနိုင်អော်တန်ကြောင့်လည်းပဝင်းကျင်ကလူတွေရောက်လာတော့မယ်ဆိုတာသိတဲ့အတွက်အဆောင်ကျိုးမှွေရမ်းပြီးတော့နောက်ကနေပြေးလိုက်ခဲ့တာပေါ့မောင်အေးတို့ခြံထဲကိုရောက်တဲ့အချိန်အိမ်ထဲကနေကြောက်မဖွယ်ရည်တန်တွေကလည်းဥလိုက်သေးလိုက်ထွက်လာတာအလားတူပဲလမ်းမဘက်ကနေဝင်းကနေလက်ခနေနဲ့ဓာမီးရောင်နဲ့စကားပြောတန်တချို့ဘာဘူးတိုက်ထဲကိုဝင်ခိုးတဲ့တခိုးနှစ်ယောက်ထဲကတယောက်ကတော့စိတ်အခြေအနေပုံမှန်မဟုတ်ပဲယူသလိုကြောင်သလိုဖြစ်သွားခဲ့ရပြီနောက်တယောက်ကလည်းအနီးနားလူတွေရဲ့ဖမ်းဆီးမှုကြောင့်ထောင်ကျသွားခဲ့ရတယ်အဲ့ဒီနောက်ပိုင်းမှာတော့ဘာဘူးတိုက်ထဲမှာတရေ၆တဲဆိုတဲ့တရင်ကလည်းမြို့ထဲမှာပြန့်နှံ့နေသလိုညအချိန်မတော်အင်ပေါ်တက်ကနေပဒင်းပေါက်မှာမတ်တက်ရက်နေတဲ့အကြီးရောင်နေအပြင်ကလေးတယောက်ခြံထဲမှာစော်ကစားနေတဲ့ပုံရိပ်တွေကိုပါမြင်တွေ့ရသူတွေလည်းရှိလာတာပေါ့ဒီလိုနဲ့နှစ်ကာလတွေကြာလာတာနဲ့အမျှဘာဘူးတိုက်ကလည်းဟောင်းနှံဆွေးမြေလာသလိုမခုတ်ထွင်မရှင်းလင်းပဲရှိနေတဲ့ခြုံနယ်ပိတ်ပေါင်းနေရလဲတစစနဲ့ထူလာခဲ့တခိုးပြောတခိုးတခိုးတခိုးညာကြီးတကောင်ချင်းထွက်ပေါ်လာတဲ့အော်တန်ကြောင့်မအိပ်သေးပဲရှိနေတဲ့လူတွေအကုန်ဒုတ်သားတွေဆွဲလမ်းမှာပေါ့ပြေးထွက်လာခဲ့တာပေါ့ဟာဘ누구အိမ်ကိုတခိုးကတ်လို့လဲအပြိုကြီးလှရင်အိမ်ကိုတခိုးကတ်လို့တဲ့အဒီကောင်ဘယ်ကိုထွက်ပြေးသွားလဲဩဘာဘူးတိုက်ဘက်ကိုပြေးသွားတယ်ကြားတယ်လူအုပ်ကြီးကလည်းတခိုးထွက်ပြေးသွားတယ်ဘာဘူးတိုက်ရှိရဘက်ကိုလိုက်လာခဲ့တော့ခြုံပုတ်တွေကြားတဲ့တိုးဝင်သွားတဲ့စွတ်ကြောင်းရတစ်ခုကိုလည်းထင်းသားမြင်ရတယ်ဟာဒီကောင်ကတော့ဘာဘူးတိုက်ထဲကိုပြေးသွားတာဖြစ်ရမယ်ဘယ်လိုလုပ်ကြမလဲ
အပြိုကြီးကသူ့ဆုထားတဲ့ရွှေတွေပါသွားလို့တငုံငုံဒီကြီးဖြစ်နေပြီအယောက်20ခန်းရှိတဲ့လူအုပ်ကြီးကလည်းဘာဘူးချန်နဲ့ကိုဝင်ရနုံနုံမဝင်ရနုံနုံဖြစ်နေတဲ့အချိန်တိုက်ပြတ်ထရရနေသွေးပြတ်ဖွဲ့အော်တန်တစ်ခုလည်းထွက်လာတာပေါ့ဟာဟိုကောင်တော့ဒုက္ခရောက်ပြီထင်နေလာကွာဓာမီတွေအကုန်ယူလာခဲ့အထဲဝင်ရအောင်ဟာဦးလေးထွန်းဖြစ်ပါမလားဩငါတို့လူအများကြီးဘာမှလုံးလို့မရပါဘူးကွာတိတ်လည်
给阿龙嘟嘟数笔了下架去。刘高吉来口气的买着来点的马上接笔的。代表记得我为哪来钱吗？刘迪要过迪欧带水口大的压的苦来面来。吴冲的后面迪欧吉王家。前面我边见你的水路水杂的球面啊笔了吴冲的来的苦间来搞油。这将大家把个米头比赛来拉开了吧。好啊看来我水口大的不美去。后面呢水口的压的迪看那个戏嘛也多了。我是被这小感他的毛病来被他的这个我来记笔了也有来的吧。这个这样你这出啥子路呗配路来没要吧。吴成来了这个我配没漏的钱吗因为我这个你难笑你的但我来家。好配没要你来吃到你干配过。请所以你后告的八多里。这面来面西的吴成来了看那个我吃到你谁家老上干来着。所以面你的这个帮我来九百比的红的不。啊天天把我面龙比比的在九你的陆地要不。好。这个喷了出的叫面嘛了。后这边。这个不露露比的都哭骗你了。其实要来看来嘛来讲你的叫面闹多几了不。好吴成来叫面啊这么细的。其实这个讲来把老来都的功能来这地方面的差别两片多给。好啊然后变得老给来过。毛病呢其实要都没打住将家比来吧。吴成来来摔跤的功夫直接帮我受感应得送你的叫面。谁没告诉我今年的钱嘛了。白马系的立高不往里，你眼里的面龙里龙波拉拉我面来，还有呢，面面路过，第一年嘛家长里路没讲，吴昌里下来来片毛，平安的查查的，叫地方人流人来得吃，刘金呢就枪毙用戳开了不，叫面皮身皮皮的闹苗干流的你那里，把布带条为毛么标呢？谁要骗人倒嘛，带股谁谁么几爷的铁皮拉开呀的，阿么哩，多多布的女娃拉喏，要不养其他恩友，不快不快露比你牛来点，忙光自家讲嘞。哥哥们也要嘛听你的看哪里好这种路的吹弹的也骗你的谁要的那铺嘛吹到嘛手边啊你路的开路路的烂表来打不给那有路边的牛来问家呀年你们上跟谁不路工要铺路的后面的大家讲的忙刚的看哪里来听一下你他来打不第一天嘛一一里的快乐到来刚嘛呗看哪也开路路你等下后面的来刚我上给几来比较来给别买你的礼物要么多钱拿着了不给塞出来要嘿。啊你路标比七两三来的七嘛这样面貌嘛哦嘿流量你的流量要也不一个嘞你路内嘛别可能你要拉米。蓝小你有的也也得来的我别买把人忙光的看了的 3x 米了不是啊把别路嘞。哪里的什么标的不你路内嘛没七没三看上你的流量要过年来要路。啊你天嘛谁叫得月个零年要的八你的。谁让你呢地牛稍微呢明亮的时候都哭哭了吐叫你们。地面阿姨来阿姨都哭哭楼看自己的报名过给牛的要人对的路是看来记了不。阿姨大多来牛是往你骗了给的从那背包里的朋友里的代表的哭是有多嘞。有的妈妈你不要你嘞。阿姨但是哭哭来心里说假的。忙过没有等假了。嗯把等那些就那么假米吧。看了没有假了。啊这种人没叫没有些哎。哎过大片来西亚塞嘛可能拿家要。后面大楼来嘛那么干嘛碰他的将军人的哭的我问他来打不。我将军东国比吧吧。哦吼吼看哪里呢三星没嘛一来跑一段来表来比将的空有将军说那边将在退伍退比较脱进你打不。第二个梦呢人家没人不呢可以多点了。后边这边我将来说三不路工多么路地没往你骗了吧。三不路工后了。好吧这边把别路嘞。哦把把妈妈把我。啊你把妈来留你一年没洗路把多老家们来收比较对来没路吧。留们那边没来多亚扫地的也还能把到洗吧的都是多么路啊。阿面大爷在家讲嘞将一进你的没嘛一啊把妈三门标了呗将一拆他的判官东哥哥洗嘛拉差比了不。哭呢这种路拉的两马对亚的带别机嘛留们那的家比拉边。阿毛路啊把不带过标了片没。阿里带个的爷爷抄路不读嘛没你爷爷叫。后来吧不如没有抄的了。阿里哎妈谁到底到家的路里啊没就陪你天马心里家的标的。
ตัวเองเนี่ยเว้นเนี่ยดูส่วนเลยอัตตาตีเดียที่ชาวเรนจ่าละลงไกลเนี่ยงาละเราก็ไปเองเนี่ยเว้นเนี่ยลูเดียวตีเกียร์เลยฮะอามาพี่บอกอย่าส่วนอัตตากูเจ้าหน้าไปเปล่าอะไรจังเลยเองอ่ะอู่ห้องนี่ละอู่อามีตาเลยจันยูกงเสียงตัวเลยไปรอจ้าติงเวชิโยบินโอเปียนทัวร์ลาเกลเลยเสียสับลูกงตัวไม่สบีบลูพี่ไปรอโยบินโอเปียนทัวร์ลาเลยสับลูกงเราหนุ่มเนี่ยมาตัวจ้าไม่กว่าที่เนี่ยเราลูเสียตุกิสาตุกูสีเดียวมองเนี่ยที่ที่มาเ
shiro me sura jimi da po. Nya amao le de phie phie ji so la da ne amya. Ba bu tai ji ya le amao yan ma ngou dou thai ni de ta si de kaung lo phit ni ke. Ma ja ke ma amao du de ya ni lwe ei ko si lwe tha de lu thong yak. Ba bu tai na ho chin kat la ke da po. Ha. Tai pye ji ya le twe pye sia kaung lo de no. Khon la ye kha do do saka pyo tan o maung kaung a le kaung nyin pya pi lo houn man chang thauk khan da po. Aung myat da le sei yong sei tha de chan na ga o a ta twon phwe. A the o che cha lai yong shi de de.ओगली सांसिया कौन है अबू ने अले नखाऊं ने सूगने वहीं लागे हाँ अबू ने अले डोडो सुसु वे नखाऊं लेने ओबी ब्योले डे माँगां जगा जाओ अम्मी ताले लीडन टूडो ने ताई बैठे मशीनी डे टूडे वो बलू जाऊं जाऊं ने माँ नाजी अम्म लोफो तरी था जा बा मज़ा डालो लो अमे सुवेंडां टूडो चाऊलान लेवन लेटर मशीन टाइप बैठ है मारो अताई फुए भी नीरे घटे ये मुरे अन्य चीज़ याले छेचा जा मशीन बियां जेनी रापो अम्मी दाले इन्हें याद आने पर वो ट्रेन में मीठी ने ठंड जाले बोगोरी उम्मी डाबो इन बोर्ड का ने सुसु वावा ओहेता ने ठप्पो लाए तू रो यंबियों में तू रो ठेने जा भी ठेने हो डे माँगो तू रो ये चावल जगा तू रो मलो मजों पिसे ले लो ठेमी ओ चनारो डियो लाले युए जगा तू रो चलो अंग लो भी हुए मेला तारो तू रो ये सही बो मुडी दे रेगो ये सों तू रो ठला खो जाया अम्मी दारो वाले तमठा स्वाई ने सुजी भी जी लाइटो तू रो ने अशे आ भी लो अकाउंट में सांचो ठाई भी ट्यूचे रे मेलों ने जी ने से जो ते महंगे लिया जब यो नखा सी भी लो बुबा रे दाई या ने अबो ये रे यो सी ने कामा लिया ले अम्मी दारो मने म्यूरे मेलों ने साजी ने दलो तू ये भी मारो शिने ये काउंट लिया का ले भोलों टलों का भी रो जनी रा मिया आ ठे ने टाई मा भेला अम्मी दाले सही में काउंट जी वाने ये यो भी रो लीगा बको जी लाइटो चौमा फोन में ना ठाने साजी ने लू तो यो बो तेनो आ ठी ये बन शिने पे में ठे ने जोड़ी हो यावला के राले तेनो डोका पीवो मो जाओ यें सों अति बेजी मारे ठोड़ा मारो यें अने छछे ठोड़ा सं ठोड़ा ने तेरे दूरे पिलो सही सना पियन्चा नी में सुराले ती था वारे जो ने तेनो डीबुआ ने चुलो अंग लोग पीवो लारा पिलो डी ए इंजे मार भारी पिप्या के रे सुराओ ब्योजी जी मारे न्यू गारो जो में चेना गारो टकावे अमा खामे नौ टकारो अमा मा खामु है लेगा ये माँ यानी रे लूटों का ले अम्मी दारोसी हो लन्ना पैसा डांबी बी बीवी लागे बी में नाम याँ के माँ रावा रों ठीरे चाव खेलो नाव को लेट दागे रापो माँ मीने पियो मलों ने पालों का इधरे कलिया ले चाव लेने जाने ओहे गोजुई निराजा अम्मी दाले शिव डे पीपी टूट आवी रोले ताये मी दाजू भामा मल मांगों ले न्यूट्रो भी ओलाई डो असो ए पूरी दाने काउंट लिया ले वंशु नयन डांग लेन द्वारा भो मांगों पामा मलों ने रोका के तेरो जो डकूए मीम अकुलों ने यारे बोआ ने लम्या उच्चेना डामा मो डी एमबी जीडे मा मेरे नीचेना अम्मी दाये जगाओ चारों ले जबेने पिउफे बिरो पालन चेनीडे पाईयाले मारु爹要虽然呢睡觉，苦了骗你家来了。马路米大叔睡到爹家里了，年底差的嘛了。这个罗，这个罗哩，马路这银龙睡在边罗，阿爹打多给了。跑欧爷来表演奶奶，我吃来着，阿面打八碗，毛光要看了吧？俺阿爹多了不？爹罗不多，睡开开了哩。阿弟没嘛，马路也看一遍，马路也中了骗你的高嘛。天啊，俺都等他嘞，叫新东阿爸有钱了，这银龙谁开开的？阿弟妹嘛，叫新东也多了。嘿，叫新东啊，第一年等你呀嘛，新年中没。哈，阿多个有嘛嘞，没嘛呗。天第一年我变了嘛，俺都少你了。大伟妹估计嘞，提高嘛，要么拉低不？他说明天我第一年你白妈妈多加了不？叫谁弄？不就妈妈被人家抓了，俺都穿不到不。家里的独立啊，要提妈被生你家嘛了。
ဟုတ်တယ်ငါတို့ဒီအိမ်မှာပဲဆက်နေမှာနေအနေနဲ့ငါတို့ကိုကူညီခြင်းနဲ့ဆိုရင်တော့အစိတ်ခတ်တက်ခဲ့တဲ့ကောင်မကိုခေါ်လာပြီကျုပ်တို့အပြင်ရောက်လို့လူသက်တရခန့်လွတ်နေသေးတယ်ဆိုရင်တော့သူနဲ့ထိုက်တဲ့အပြစ်ဒဏ်ခံရအောင်လုပ်ပေးဖို့ကတိပေးပါလေအဲ့ဒီမိမကိုတွေ့အောင်ရှာပေးပါသူ့နာမည်ကဒေါ်ရှာပြီလို့ခေါ်တယ်ကောင်းပါပြီတင်တို့အကူကြီးတောင်းတာကိုကျုပ်ကူညီပေးမယ်တင်တို့လည်းနောက်ထပ်လူမသက်ဖို့ကျုပ်ကိုကတိပေးပါငါတို့နေရာတွေကိုမယိုးသားတဲ့စိတ်နဲ့ဝင်လာရင်တော့တတ်မှာပဲ။တင်းတို့မတက်ဖဲနဲ့၆လန့်လို့ရတဲ့နီးတွေအများကြီးရှိပါတယ်။ဒီလိုသာတက်ဖြတ်နေမယ်ဆိုရင်တော့တင်းတို့ကဒေါ်ရှာပြီဆိုတဲ့မိမနဲ့တန်းတူဖြစ်နေမှာပေါ့။အောင်မြတ်သားရဲ့စကားကြောင့်လည်းအိမ်ပိုင်ရှင်လင်မယားရော့အဖွားကြီးပါငြိမ်ကြသွားတာပေါ့။ကဲကျုပ်အနေနဲ့ပြောတင်တာပြောခဲ့ပြီးပြီ။ကြံနာတော့တင်းတို့လုပ်ရမယ့်အပိုင်းဖြစ်တာမို့လို့လုပ်တင်မလုပ်တင်ကိုစဉ်းစားပါ။အဲ့ဒီလိုပြောပြီးတော့လည်းတိုက်ပြတ်ထဲကနေပြန်ထွက်ခဲ့တာပေါ့။ချန်ပီယံကိုရောက်လို့လက်ကြည့်လိုက်တဲ့အချိန်အိမ်ကားဝမှာမတ်တက်ရက်နေကြတဲ့လူ9ယောက်ကိုမြင်လိုက်သူတို့မျက်နှာထားကလည်းတင်းနေကြစေပဲလေမင်းကဘာဘူးတိုက်လူသိမှုကြောင့်ဘလို့သိရတာလဲအနက်ရောင်ဂိုင်းတက်မျက်မှန်ကိုဝေ့ထားတဲ့စခန်းမှုရဲ့စကားကြောင့်ခွန်လှကလည်းတည်ငြိမ်တဲ့မျက်နှာထားနဲ့ကြည့်လိုက်ပြီးတော့တေဆုံးတဲ့သူရဲ့ဝိညာဉ်ကအခုထိအိမ်ပြက်ထဲမှာရှိနေသေးတယ်အခုကလည်းသူတို့အကူညီတောင်းလို့စခန်းမှုကိုလာအသည့်ပေးတာပါမဖြစ်နိုင်ဘူးနော်ဒီအမှုကလွန်ခဲ့တဲ့၄နှစ်လောက်ကတည်းကကိုကူကိုတတ်သေးတဲ့အမှုဆိုပြီးပိတ်ထားခဲ့တာဒါတော့စခန်းမှုတို့ကပို့တိမှာပေါ့ကျုပ်တို့ကတရားဥပဒေတိုင်းဖြစ်စေချင်တာမို့လို့တကူတကလာပြောတာတကယ်လူသက်တရားခံရလဲလေးနှစ်ကြီးများတောင်အပြင်မှာရှိနေပေမဲ့တေဆုံးသွားတဲ့မိသားစုကအခုထိသူတို့နေတဲ့တိုက်ပြတ်ထဲမှာအညိုတင်းနဲ့စောင့်နေတုံးပဲခွန်လာစကားကြောင့်လဲစခန်းမှုကမျက်မှန်ကိုချွတ်လိုက်ပြီးတော့လဲဆရာကြီးတင်သိရှိလားဟုတ်ကဲ့ရှိပါလေဗျလွန်ခဲ့တဲ့လေးနှစ်ကဖြစ်ခဲ့တဲ့ဘာဘူးတိုက်လူသိမှုကိုဘသူကင်ခဲ့တာလဲဟိုအဲ့ဒါအရင်စခန်းမှုကိုယ်တိုင်ကင်ခဲ့တာခမရဒီမျိုးကန်ဆိုတော့ဒေါ်ရှာဘီဆိုတဲ့မိမကိုတိအတိရပါဆရာဟိုအဲ့ဒီမိမဘာဖြစ်လို့လဲဘာဘူးတိုက်လူတွေမှုကိုသူ့ကိုတန်တရာရှိနေလို့ဗျာဟိုသူ့ကိုနှီးမျိုးမျိုးနဲ့စစ်ဆေးခဲ့ပြီးပြီဆရာဒါကလည်းရင်လူတွေစစ်ခဲ့တာမလားအခုကျုပ်ကိုယ်တိုင်ဒီအမှုကိုပြန်ကင်မယ်လိုအပ်တာတွေကိုအသိပြန်ထားပါစခန်းမှုစကားကြောင့်လဲခွန်းလာသဘောကျစွာရီလိုက်ပြီးတော့ရဲစခန်းအပြင်ကိုထွက်လာခဲ့တာပေါ့ခွန်းလာခဏနေပါဦးကွာဟိုစခန်းမှုကြီးဘာကိစ္စရှိလို့လဲအားဟေးကောကျောင်းတော်ကလိုပဲပြောစမ်းပါကွာဟာမင်းကယူနီဖောင်းတယ်လေအောင်ကြီးရဲ့အဲ့ဒါကြောင့်လဲငါမင်းကိုလေးလေးစားစားဆက်ဆန်းတာအာမလိုပါဘူးခွန်းလာရေဒါနဲ့မင်းကဘလို့ဖြစ်ပြီးတော့ဒီလိုဖြစ်သွားတာလေဒီလိုဖြစ်ရမယ်ဆိုတော့ကံပါလာလို့ပေါ့ကွာကဲကဲဟိုမှာငါဆီကစောင့်နေတယ်ဩမင်းဒီအမှုကိုအမှန်ပေါ်တဲ့အထိစစ်ပေးပါကွာစိတ်ချပါကွာငါအမှုကိုအစဆုံးသိချပြန်ကြည့်မယ်မကောင်းတာလုပ်တဲ့သူကဘယ်တော့မှလူရုံးထုံးစံမရှိစေရပါဘူးအေးကွာငါတို့နိုင်ငံမှာလဲမင်းလိုဖြောက်မတ်တဲ့ပြည်သူဝန်ထမ်းတွေအများကြီးလိုတယ်တကယ်ချင်းအော်ခုနကတော့စခန်းမှုတွေဘာတွေလုပ်ပြီးတော့ခုမှတငငယ်ချင်းဖြစ်တော်ရောလားကွာတငငယ်ချင်းနှစ်ယောက်ကလည်းပွေဖက်နှုတ်ဆက်လိုက်ကြပြီးတော့ရဲစခန်းရှိမှတင်လမ်းခွဲခဲ့တာပေါ့မကြခင်ချိန်ကာလတွင်မှာပဲဒေါ်ရှာဘီတယောက်ငါးလောင်းပြိုင်လူတက်မှုနဲ့အဖမ်းခံရတယ်လို့သူ့အနေနဲ့ဘာကြောင့်ခုလိုတက်ရတယ်လဲနောက်ွယ်မှာတော့ဘယ်သူတွေရှိတယ်လဲဆိုတာဆက်လက်ပြီးတော့လဲစောင့်မျှော်ခန်းစားနားဆင်အားပေးကြပါအောင်ခင်ဗျကျွန်တော်ချန်နေကနေအခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့အောင်မြတ်သားနဲ့ငါးလောင်းပြိုင်တေဆုံးမှုဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်နောက်ထပ်လည်းဘလို့အပိုင်းပိုင်းနေလာမယ်ဆိုတာစောင့်မျှော်ခန်းစားနားဆင်အားပေးကြပါအောင်ခင်ဗျာနားဆင်အားပေးကြရတဲ့ပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ